မင်္ဂလာပါရှင်ဘုန်းကြီးတော်မူသောသခင်ယေရှုခရစ်တော်၏နာမတော်အားဖြင့်ခွန်အားသင့်နှင့်စင်နှုတ်ကပတ်တော်အစီအစဉ်မှကြိုဆိုပါရရှင်ရှေ့ဥစွာဖျားသခင်ရဲ့ခြေစတော်ကိုချီးမွမ်းပါれတေလူသောအရာတို့ကိုပြုစုလော့ဆိုတဲ့ကောင်းစဉ်နဲ့ဗျာဒိတ်ကျမ်းအခန်း3အငယ်1ကိုဆင်ခြင်သွားခြင်းပါれမအိပ်ဖဲဆောင်နေ၍နေလောကြံရင့်၍တေလူသောအရာတို့ကိုပြုစုလော့တင်ဤအကျင့်သည်ငါဤဖျားသခင်ရှေ့၌မစုံမလင်ရှိသည်ကိုငါတွေ့ပြီတာဒီမျိုးအသင်းတော်ဟာတေလူတဲ့အရာတွေဘာကြောင့်ရှိနေခဲ့တာလဲအသင်းတော်ဟာမာယွနဲ့မိစ္ဆာဒိဋ္ဌိအယူတွေကိုတွန်းလှန်နိုင်ခဲ့ပေမဲ့တခင်ယေရှုခရစ်တော်ကနိုးကြားဖို့အမိန့်ပေးခဲ့ပါတယ်။မိစ္ဆာဒိဋ္ဌိအယူတွေကိုတွန်းလှန်ခဲ့ပြီးတဲ့နောက်သူတို့ဟာအရာအားလုံးအဆင်ပြေသွားတယ်လို့ထင်ခဲ့ကြတယ်။သူတို့ရဲ့ခံယူချက်သဘောထားများအတိုင်းမပြောင်းမလဲဆက်လက်ပြုမှလှုပ်ဆောင်နိုင်မယ်လို့ခံယူထားခဲ့ကြတယ်။သူတို့ဟာသူတို့ရဲ့အဖွဲ့အစည်းနာမည်ကြော်ကြားမှုတွေအားဖြင့်ဆက်လက်တည်ရှိနိုင်မယ်ဆိုတာကိုယူဆခဲ့ကြတယ်။ဒါဟာမာယွန်းတဲ့ယူဆချက်ဖြစ်ခဲ့ပါတယ်။မိစ္ဆာဒိဋ္ဌိကိုတွန်းလှန်ခဲ့ကြော်လွားနိုင်ခဲ့တဲ့ပြုပြင်ပြောင်းလဲခဲ့တဲ့တာရီမျိုးအသင်းတော်ဟာတာရီမျိုးတည်ရှိတဲ့နေရာကယန္တုမဝင်နိုင်ဘူးဆိုတဲ့အချက်နဲ့ထတ်ထူကြတဲ့စိတ်ကူးတွေရှိခဲ့တယ်။တာရီမျိုးကိုခိုးဝင်ခဲ့တဲ့တယောက်တည်းသောယန္တုကမြို့တကားကိုဖွင့်ပေးခြင်းအားဖြင့်ယန္တုလက်ကိုရောက်သွားရခြင်းနောက်မထင်မှတ်တဲ့ပလိကတ်ယောဂအားဖြင့်မြို့ပျက်စီးခြင်းတွေဖြစ်ခဲ့ရသလိုတာရီမျိုးအသင်းတော်ဟာသူတို့ကိုသူတို့ခြေနဲ့နှစ်သိမ့်မှုဖြစ်နေခဲ့ခြင်းကသူတို့အတွက်ယန္တုဖြစ်ခဲ့ပါတယ်။ဒါကြောင့်သခင်ယေရှုခရစ်တော်ကမိမိအပေါ်ခြေနဲ့နှစ်သိမ့်မှုကနေပြီးတော့မှနိုင်မီအိပ်ပျော်သွားပြီးတော့တေလူလူဖြစ်သွားနေခြင်းကနေပြန်လည်နိုးထလာဖို့သတိပေးနေခဲ့ပါတယ်။ကြံရှိနေတဲ့ကောင်းမွန်တဲ့အရာနည်းနည်းကနေပြီးတော့မှအားကောင်းလာဖို့သတိပေးနေပါတယ်။တာရီအသင်းတော်ဟာတသက်ခံလူစိတ်မရှိခြင်းနဲ့အတူကဲတင်ခြင်းမရသေးတဲ့သူတွေကိုလည်းပဲတံပိုးထားခြင်းမရှိခဲ့ပါဘူးတတိခံခြင်းမရှိတဲ့အတွက်အမှုတော်ဟာလည်းပဲအသက်ရှင်ခြင်းမရှိပဲပျက်စီးကံဤဖြစ်နေပါတယ်သခင်ယေရှုခရစ်တော်ကတေလူတဲ့သူတွေကိုကူညီဖို့တမန်တော်ကိုဖက်တွယ်ဖို့အသီးအပွင့်ကင်းမဲ့နေခြင်းကနေပြီးတော့မှနောင်တရပြီးတော့မှအသီးအပွင့်တွေတီးပွင့်လာဖို့တတိပေးထားပါတယ်ဒါဟာသခင်ယေရှုခရစ်တော်အနေနဲ့အသင်းတော်နဲ့ပတ်သက်တဲ့အမှုတော်များဟာပြာသခင်ရဲ့စီစဉ်မှုအောက်မှာပြည့်စုံမှုမရှိချာချောင်းကိုဖော်ပြနေတာဖြစ်ပါတယ်။ပြာသခင်အလိုတော်နဲ့ညီတဲ့လှုပ်ဆောင်စရာရှိတဲ့အရာတွေကိုလုပ်နေရမှာဖြစ်တယ်။ယုံကြည်သူဟာမိမိကိုယ်ကိုအမိပြုပြီးမှကျေနပ်နေမှုအသင်းတော်ဟာမိမိတို့ရှိနေတဲ့ရုပ်ပိုင်းဆိုင်ရာတွေအပေါ်မှာကျေနပ်နေမှုတွေဟာပျက်စီးစေမယ့်ယန္တုတွေကိုတကားဖွင့်ပေးနေတာနဲ့အတူတူပဲဖြစ်ပါတယ်။အတိတ်ကအောင်မြင်မှုများကိုပဲကျေနပ်ပြီးမှရှေ့တိုးဖို့မကြိုးစားဘူးဆိုရင်တေလူတဲ့အရာတွေအဖြစ်ပြစ်ပယ်လိုက်သလိုဖြစ်မှာအမှန်ပဲဖြစ်တယ်။ယုံကြည်သူပဲဖြစ်ဖြစ်အသင်းတော်ပဲဖြစ်ဖြစ်မအောင်မြင်တဲ့သဘောထားနဲ့အစီအစဉ်တွေကိုလိုအပ်သလိုပြောင်းလဲမှုတွေကိုပြုလုပ်ကြရမှာဖြစ်ပါတယ်။အဲ့ဒီလိုပြောင်းလဲမှုကိုလုပ်တဲ့အခါမှာကြံနေတဲ့အရာတွေကိုနိုးချဖို့ခွန်အားဖြစ်စေဖို့သခင်ယေရှုခရစ်တော်ရဲ့မိန့်တော်မူချက်ကိုလိုက်နာချဖို့လိုပါတယ်။သခင်ယေရှုခရစ်တော်ကမအိပ်ဖဲစောင့်နေပါဆိုတဲ့တတိပြုနိုးထဖို့တတိပေးနေပါတယ်။ယောမအခန်း23အငယ်17ကနေ22မှာဖော်ပြထားတဲ့အတိုင်းပဲကေတင်တဲ့ယေရှုတို့ဟာယုံကြည်တဲ့နေ့ရက်မှာနီးတာထက်အခုသာပြောမှနီးလာတဲ့အတွက်စာတန်ရဲ့အုပ်စိုးနေတဲ့ညအချိန်ကုန်ခံနီးပြီးတော့နေ့အချိန်ဆိုတဲ့ခရစ်တော်မြေကြီးပေါ်မှာဘုန်းအသီးရင်နဲ့အုပ်စိုးခံနီးလာပြီးဖြစ်တာကိုသိမှတ်ထောက်ရှုပြီးတော့မောင်မိုက်အကျင့်တွေဖယ်ရှားပြီးအလင်းရဲ့လက်နက်စုံကိုဝတ်ဆင်ပြီးတော့ကေတင်ခြင်းတဲ့တင်နဲ့အလင်းကိုဖော်ပြချဖို့ဖြစ်ပါတယ်ဆိုတော့ကြာနာဆင်ကျင်သူအားလုံးလည်းမိမိရဲ့မိသားစုအတိုင်းအဝိုင်းပတ်ဝန်းကျင်အသင်းတော်အတိုင်းအဝိုင်းမှာတည်လူတဲ့အရာတွေရှိနေမယ်ဆိုရင်အေးဝင်ကလေးကတင်ကျင်သတင်းကောင်းကိုသတင်းနဲ့အလင်းကိုဆောင်ကြဖို့ဖြစ်ပါတယ်။အဲ့ဒီလိုသတင်းနဲ့အလင်းကိုဆောင်နိုင်တဲ့သူဖြစ်ဖို့ပြီးတော့သခင်ယေရှုအလိုရှိတဲ့အသီးအပွင့်တွေဝေစာတီးပွင့်နေတဲ့သူတွေအဖြစ်ကြာနာဆင်ကျင်ခဲ့သူအားလုံးအပေါ်မှာဘုရားသခင်အသက်တပံကောင်းချီးပေးပါစေ။အာမင်။ဤခွန်အားသင့်နှုတ်ကပတ်တော်အစီအစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါရန်မေတ္တာဖြင့်လိုးစွာအပ်ပါသည်